မင်္ဂလာပါရှင်။မိုးလေဝသနှင့်ဇလဗီဒာညချမှုဦးစီးဌာနကနေစက်တင်ဘာလ30ရက်ဒီဂရီ98အချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။မင်္ဂလာပင်လယ်အရှိမြောက်ပိုင်းတွင်ဒိတ်အင်းငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နှင့်ချက်မင်္ဂလာပင်လယ်တို့တွင်မုတ်တုံနေအားအနေငယ်မှအာတင်တင်ရှိနေပါမယ်။ဒီဂရီညနေဒီခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းတို့တွင်နေရာစစ်စစ်မန္တလေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကျကျ၊ကြံတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်နေရာကွက်ကြားမိုးထစ်ချုံရပြီးမွန်ပြည်နယ်တွင်နေရာကွက်ရီမိုးကြီးနိုင်ပါသည်။ရွှေရံနှုန်းပြည့်ဖြစ်ပါသည်။မိုးထစ်ထောင်ဖြစ်ပေါ်မှုအခြေအနေအရစကိုင်းတိုင်းဒေသကြီးအထက်ပိုင်း၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကချင်ပြည်နယ်၊ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်မိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေးရှားရနေရာတစ်လျှောက်တွင်မိုးရွာသွန်းခြင်းနှင့်အတူလေပြင်းတက်ခတ်ခြင်း၊မိုးထစ်ချုံခြင်း၊မိုးကြိုပြစ်ခြင်း၊ပျက်စီးလက်ခြင်းနှင့်မိုးသီကျွေခြင်းစတဲ့ပုလိဝသဖြစ်စဉ်များဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်သတိပြုနိုင်မယ့်အချက်ပြုရပါတယ်။မြမပင်လေပြင်းတွင်လိုင်းနေငယ်မှလိုင်းတင်တင်ရှိပါမယ်။လိုင်းမြမမြမကမ်းရင်းတစ်လျှောက်နှင့်ကမ်းလွန်ပင်လေပြင်းတို့တွင်လေးပင်မှ9ပင်ခန့်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်မိုးပေါ်လာနိုင်ပါသည်။နေပြည်တော်ရန်ကုန်မြို့နယ်ဤတစ်ဝိုက်အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရံနှုံးပြည့်ဖြစ်ပါသည်။မန္တလေးမြို့နယ်ဤတစ်ဝိုက်အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရံနှုံး80ဖြစ်ပါသည်ရှင်။